ဒီနေ့တကြံမှာဒီရန်ကုန်ဆေးရုံအုပ်ကြီးတို့အနေနဲ့ပေါ့နော်ဒီရန်ကုန်ဆေးရုံကိုရောက်ရှိလာတဲ့လူနာရောက်ရှိလာတဲ့အခြေအနေဘယ်လိုများရှိပါသလဲရှင်ဟုတ်ကဲ့ဒီတကြံအကျိုးအကျအကျတကြံတွင်၃ရက်ပေါ့နော်ဒီနေ့ဆေးရမပါသေးဘူးတကြံတွင်ပြီးခဲ့တဲ့တကြံတွင်၃ရက်မှာကျွန်တော်တို့ဒီရန်ကုန်ဆေးရုံကိုအတွင်းအပြင်လူနာတကြံနဲ့ဆိုင်တဲ့ဟာနဲ့ပတ်သက်ပြီးပြောရမှာဆိုရင်တော့တကြံအကျိုးနေ့မှာကျွန်တော်158ရောက်ရောက်ပါတယ်တကြံအကြနေ့မှာကျွန်တော်154ရောက်ရောက်ပါတယ်ဖြစ်မှရင်ဆိုရင်150ပတ်ဝန်းကျင်တော့ရောက်နေပါတယ်မနေ့ကတကြံအကြနေ့မှာတော့ကျွန်တော်182ရောက်ရောက်ရှိပါတယ်ခင်ဗျအဲဒီတကြံအကြနေ့မှာတော့အကြတဲ့စာရင်အကြနေ့တဲ့စာရင်လူ20လောက်ပုံများလာတော့တွေ့ရပါတယ်ဟုတ်ကဲ့ရှင်ရောက်ရှိလာတဲ့လူနာတွေကဒီဘလို့ကြောင့်ဟိုဘာကြောင့်ရောက်ရှိလာကြတာလဲရှင်အဲ့ဒီမှာမှာရောဒီတေဆုံးမှုအခြေအနေတွေရောဘလို့မျိုးရှိပါသလဲရှင်ဒီရောက်ရှိလာတဲ့လူနာတွေက road traffic accident လို့ခေါ်တဲ့ယင်နဲ့ယင်တိုက်တာတို့ဆိုင်ကဆိုင်ကချင်းတိုက်တာတို့ဆိုင်ကနဲ့ကားနဲ့တိုက်တာတို့ယင်ယင်ချင်းတိုက်တာတို့အဲ့ဒါတွေရှိမယ်နောက်အချင်းချင်းခံရံဖြစ်ပေါ်လာတယ်ရှိမယ်။နောက်တခြားမတော်တဆထိခိုက်တာအရာမှုတွေရှိမယ်။နောက်အဲ့ဒါနဲ့ပတ်သက်ပြီးတော့ရောက်ရှိလာတာများပါတယ်ခင်ဗျာ။တေဆုံးမှုလူနာတွေအနေနဲ့ကတော့အဲကျွန်တော်တို့ရှိရလို့ပြောရမှာဖြစ်ပါတယ်။တကြံအကျိုးနည်းအားတယောက်တွေပါတယ်။ဒါ AR တက်ကနေပြီးတော့မှဒီဟိုတယ်လာတဲ့လမ်းမှာတည်ရင်တေဆုံးရောက်ရှိအနေနဲ့ဒီရန်ကုန်ဆေးရုံကိုတေဆုံးမှုရောက်ရှိလာတာဖြစ်ပါတယ်။ဒုတိယအနေအရတော့တကြံနဲ့မဆိုင်ပါဘူး။မူလပြောလို့ရပါတယ်သူကမလေးရှားကနေပြီးတော့လူငယ်တူကသူလုပ်ငန်းဝင်မှာအထူးကိတ္တအရာရင်းနဲ့ဒီရန်ကုန်ဆေးရုံကြီးရဲ့ဥစားမှာရောက်ရှိလာတေဆုံးရောက်ရှိလာတဲ့ဒါထူးခြားဖြစ်စဉ်တွေနဲ့တက်လာတဲ့တော့တကြံ report မှာပါလာတာဖြစ်ပါတယ်ဒီတကြံအကြက်နေမှာတော့စုပေါင်း3ယောက်ရောက်ရှိပါတယ်ဆေးရုံဒဏ်ရာတွေနဲ့ရောက်ရှိလာတယ်ရောက်ရှိပြီးမှသေတာတော့မရှိပါဘူးခင်ဗျာဟုတ်ကဲ့ဒီရောက်ရှိလာတဲ့လူနာတွေထဲမှာရောဒီအရက်သေးစာတောက်စာဒါတာတွေမူရည်ဆေးဝါးသုံးဆွဲထားတဲ့အခြေအနေတွေကိုတွေ့ရှိရတာမျိုးရှိလားရှင်ဘယ်လိုမျိုးတွေ့ရလဲရှင်ကျွန်တော်တို့ဟိုအရက်သေးစာတောက်စာမှုတော့ရှိပါတယ်မူရည်ဆေးဝါးနဲ့ပတ်သက်ပြီးသုံးဆွဲထားခြင်းရှိမရှိကကျွန်တော်သိချာစစ်ဆေးပြီးမှပြောလို့ရနိုင်မှာမျိုးဖြစ်ပါတယ်ဒီနေ့အနေနဲ့ရောက်ရှိတဲ့လူနာတွေအတွက်ပြောရမယ်ဆိုရင်ကျွန်တော်တို့မျှော်မှန်းထားတဲ့တော့နည်းတယ်လို့ပြောရမှာဖြစ်ပါတယ်ဟုတ်ကဲ့ဟိုမျှော်မှန်းထားတဲ့နည်းတယ်ဆိုတာကဘလို့အကြောင်းအချက်တွေလို့ဆရာထင်မြင်ပြီလဲရှင်ပြီးခဲ့တဲ့နှစ်နဲ့ဒီနှစ်နဲ့စာသွားလို့ရှင်ပေါ့နော်ပို့ပြီးတော့နည်းလာတာလားဘာကြောင့်နည်းလာတယ်လို့ဆရာထင်တယ်လဲရှင်နည်းလာတော့ဒီနေ့ရန်ကုန်တကြံလမ်းပိတ်ဆို့မှုတွေနည်းနည်းများနည်းအောင်စီစဉ်ဆောင်ရွက်ထားတယ်ဥမာကဘာကြီးဖျားလမ်းတစ်ချောင်းမှာဆိုရင်ဒါမန်တတွေမရှိဘူးပေါ့နော်နောက်ဒီဟာစီစဉ်ဆောင်ရွက်မှုတွေကောင်းမွန်တယ်ဒီလုံသားပြည်သူတွေနေနေရလဲတိုင်းရတဲ့ဆိုရဘွေညွန်ကြားချက်တွေကျမရဲ့ဝင်းဌာနရဲ့ညွန်ကြားချက်တွေနောက်မြောင်းနိုင်ငံရတဲ့ဘွေညွန်ကြားချက်တွေကိုလိုင်းနာဆောင်မှုရှိကြလို့နောက်ကိုကိုလည်းဆင်ရင်ကြလို့လူလည်းအဲတုံသက်လို့ရပါတယ်ခင်ဗျာဟိုဆရာတို့ရဲ့ဒီပြင်ဆင်မှုအတွက်ကောဒီအဆအဆရအတွက်ပေါ့ပြီးခဲ့တဲ့နှစ်တည်းတဲ့စာလို့ရှင်ဆရာဟိုဘလောက်အတိုင်းတာတိခွာခြားရတာမျိုးရှိလဲရှင်ကျွန်တော်တို့အနေနဲ့ပြီးခဲ့တဲ့အဲကြံနဲ့ဆိုရင်အထူးဆရာဝန်ကြီးတွေအထူးဆရာဝန်တွေလက်ထောက်ဆရာဝန်တွေနောက်ဆင်းဆင်းတော့သူနာပြုဆရာမများနောက်ကျွမ်းကျင်ဝန်ထမ်းတွေအားလုံးပေါ့ဓာခွဲဌာနတို့ဓာတ်မှန်ဌာနတို့နောက်အောက်ခြေဝန်ထမ်းတွေအောက်ခြေဝန်ထမ်းတွေကိုကျွန်တော်တို့အရင်နှစ်ကတည်းကနှစ်ဆလောက်ပို့ပြီးတော့တာဝန်ချထားပေးတာရှိပါတယ်ကျွန်တော်အမျိုးသားတွေးဌာနနဲ့တွေးချိန်မျိုးရတယ်ကျွန်တော်ချိတ်ဆက်ပြီးတော့စီစဉ်ဆောင်ရွက်ပေးထားတာတွေရှိပါတယ်ဆရာအနေနဲ့ပေါ့နော်ဒီတကြံတွင်းကာလမှာဒီထိခိုက်ဒေဆုံးမှုတွေနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဗာများထပ်ပြီးပြောချင်တာရှိပါသေးလက်ရှင်ထိခိုက်ဒဏ်ရာမှုတွေကတာမန်ကြောင့်ထိခိုက်ဒဏ်ရာရှိမှုဖြစ်တယ်လို့ပဲတချို့လည်းအရေးသေးစားမှုရဲ့တောက်စားပြောပါလွန်လို့ဖြစ်ရတာတွေလည်းတွေ့ရပါတယ်အဲ့တော့ဒီမှုရဲ့ဆေးဝါးတို့စိတ်ကိုပြောင်းလဲစေတဲ့ဆေးဝါးတို့လည်းဒါမတုံ့သင့်ဘူးပေါ့နော်အရေးသေးစားတောက်စားမှုရဲ့ပြောလဲမော်တော်ရင်မောင်းတာမျိုးမလုံသင့်ဘူးနောက်ခုအချိန်မှာရာသီဥတုအမတန်ပူရင်းပါတယ်အားလုံးသိတဲ့အတိုင်းဒီနေ့အဲ့ဒီမျိုးရာသီဥတုဖြစ်ပေါ်လာတဲ့အတွက်ကျွန်တော်တာမန်တက်ကိုမနေ့ကဒီချိန်နဲ့ဒါကျွန်တော်ပူရစာကျွန်တော်ကိုယ်တိုင်ခန်းစားနေရတယ်အသိပါပဲအဲ့ဒီတော့ဒီအပူကြောင့်ဖြစ်ပေါ်လာတဲ့အန္တရာယ်ကိုလည်းရှောင်းဝန်းဆောင်ဝန်းတွေကိုကျမကြီးဝန်ကြီးဌာနနေပြီးတော့သတိပေးနှိုးဆော်ချက်တွေထုတ်ပြန်ထားတာရှိပါတယ်အဲ့ဒါတွေကိုတိတိကျကျအလိုက်နာဆောင်ရွက်ပြီးတော့ဒီအပူကြောင့်နန်းနေခြင်းတို့အပူရှာခြင်းဟိဆုတို့
မဖြစ်အောင်လို့လိုက်နာဆောင်ရွက်သွားရဖို့လေလိုအပ်ပါတယ်လို့ကျွန်တော်နေနဲ့ပြောချင်ပါတယ်ခုလိုဖြစ်ပြီးတာကျေးဇူးတင်ပါတယ်ဆရာโอเคပါကျေးဇူးတင်ပါတယ်